ဒီလေလုံးစစ်စင်ရေးတွင်လိုက်ကောတက္ကသိုလ်တွေကကဲထုတ်ခဲ့တဲ့ပါမောက္ခကျောင်းနဲ့ဆရာဆရာမ134ဦးဘေးကင်းတဲ့နေရာမှာရှိနေပြီဖြစ်တယ်လို့ KNI မျိုးသားများကာကွယ်တဲ့ KNDF ကအတည်ပြုချက်ပေးပါတယ်။လိုက်ကောတက္ကသိုလ်ထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကို KNDF ကစီးနှင်းတိုက်ခိုက်ချိန်မှာအိမ်မိနေတဲ့ပါမောက္ခကျောင်းနဲ့ဆရာဆရာမတွေကိုကဲထုတ်ခဲ့ပြီးဘေးလွရာကိုရွှေ့ပြောင်းပြီးလုံခြုံစွာစောင့်ရှောက်ထားတာဖြစ်တယ်လို့ဆိုပါတယ်။တက္ကသိုလ်ကိုစပြီးတော့မှဝင်ရောက်ပြစ်ခတ်ခဲ့တာကအဓိကတော့အထက်မှာဒီတက္ကသိုလ်ဆရာသမားတွေအများကြီးရှိတယ်ပေါ့နော်ဆရာသမားတွေအများကြီးရှိတယ်ဆိုတော့အဲဒါထဲမှာသူတို့ကပိတ်မိနေတယ်စစ်ကောင်စီကသူတို့ကိုဟိုတိုင်းကတော့လုံးလုံးမပစ်နေရပေါ့နော်အဲ့ပုံစံမျိုးလောက်တော့ကျွန်တော်အနေနဲ့မဖြစ်မနေဝင်ရောက်ရှင်းမလာရတယ်စစ်ကောင်စီတက်တွေချီပုံချီမုံလိုက်ပြီးတော့ဒီအကူညီမဲ့နေတယ်ခုနပြောတဲ့ဒီစစ်ကောင်စီ NCD တွေကတော့ကြော်လို့ရမှာပေါ့နော်သူတို့တွေပေါ့ဒီတက္ကသိုလ်ရဲ့ဝန်ထမ်းတွေဆရာဆရာမတွေရောအကုန်လုံးတော့ကျွန်တော်တို့ဟိုကဲထုတ်နိုင်ခဲ့တယ်ပေါ့နော်ခေါ်ထုတ်နိုင်ခဲ့တယ်ဆိုတော့တကယ်သူတို့ချင်းစစ်ကောင်စီကသူတို့ခေါ်ထုတ်ရမှာပေါ့နော်ခေါ်ထုတ်ပြီးမှတခြားပေးလို့ရမှာတထားမဲ့ဟာကိုသူတို့ကလုံးမလုပ်ပဲနဲ့ဒီလူတွေကိုတိုင်းကားတဘောနဲ့လုပ်ပြီးတော့ဒါအိုက်ပွဲဖော်နေပုံစံမျိုးဖြစ်လို့ကျွန်တော်တို့ကဟိုဝင်ရောက်ကယ်ဆယ်တယ်ပြီးရခါမှာအဲ့ဒီဟိုကျွန်တော်တို့ကယ်ထားတဲ့ NCDN ဝန်ထမ်းတွေအကုန်လုံးကိုကျွန်တော်တို့ခုချိန်ထိကောင်းမွန်ထပ်ထားတယ်ပေါ့နော်ကောင်းမွန်ထားတယ်အချို့မနောင်ထားဘူးစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော့စည်ရည်နဲ့တက်ဆိုင်နဲ့ပြင်မှန်မဟုတ်ပဲနိုင်ငံအတွက်အရေးကြီးတဲ့ပညာရေးဆိုင်ရာအဆအဦးတွေကိုအကာအကွယ်ရယူပစ်ခတ်တိုက်ခိုက်ခဲ့တာတွေဆရာဆရာမတွေနဲ့ကျောင်းသားကျောင်းတွေကိုအသက်အန္တရာယ်ဆုံးကနေကင်းလွတ်အောင်ထွက်ခွာခွင့်ပြုရမယ့်အစားအတင်းအာရမဖမ်းဆီးချုပ်နှောင်ပြီးလူသားထိုင်းအဖြစ်တုံ့ချခဲ့တယ်လို့ဆက်ဆွဲဖော်ပြထားပါတယ်မလုပ်ပါဘူးခေတ္တကဒုစီဥစီချုပ်မှဝင်ဖြစ်တယ်လုံးဝဘာမှမလုပ်ဘူးတိလေလုံးစစ်စင်ရေးစတင်ခဲ့ပြီးတောင်ရမြောင်နေဖြစ်တဲ့နိုဝင်ဘာလ23ရက်နေ့24ရက်နေ့တွေမှာလိုက်ကောတက္ကသိုလ်ထဲမှာတက်ဆွဲထားခဲ့တဲ့တမ66လောက်ခန်းခမရ6နဲ့စကကခုနှစ်လောက်ခံဘန်းရင်အခြေဆိုင်ခမရ4နဲ့5တရင်တို့ကိုအပီးသက်ချိန်မုန်းခဲ့တယ်လို့နောက်ဆုံးလက်ကျန်တပ်ဖွဲ့ဝင်32ဦးကလက်နက်ချအညံ့ခံခဲ့ကြပါတယ်တက္ကသိုလ်ရဲ့ပိတ်မိနေကြတဲ့ဆရာဆရာမတွေနဲ့မိသားစုဝင်တွေကျောင်းသားကျောင်းသူတွေကိုကာကွယ်ရေးတပ်တွေကဘေးလွရာကိုရွှေ့ပြောင်းပေးခဲ့ပြီးအဲ့ဒီရွှေ့ပြောင်းပေးနေတဲ့ရုပ်တံပိုင်းဟာလည်းလူမှုကွန်ရက်မှာပြန့်နှံ့လျက်ရှိပါတယ်။လိုက်ကောတက္ကသိုလ်ထဲမှာမြင်တွေ့ခဲ့ရတဲ့နန်းစီဒီယံဝန်ထမ်းတွေကိုကဲထုတ်ခဲ့တဲ့သူတွေဟာစီဒီယံဝန်ထမ်းတွေပါဝင်တယ်လို့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုစီဒီယံမှာပါဝင်နေတဲ့ဗိုလ်ကြီးထက်မြက်ကပြောပါတယ်။ဒါကြောင့်လိုက်ကောတက္ကသိုလ်မှာဖြစ်တဲ့ဟာမျိုးကိုအဲ့ဖြစ်စဉ်အရန်ကိုဒါကျွန်တော်တို့အတွက်ကအကြောင်းဒီဘက်ကအဖွဲ့တွေရဲ့လူသားဆန်မှုကိုမြင်ရတယ်ပေါ့နော်။ဘာလို့လဲဆိုတော့အဲ့ဒီလိုက်ကောမှာရှိတဲ့တက္ကသိုလ်ဆရာမတွေဝန်ထမ်းတွေမိသားစုတွေကိုကဲထုတ်ပေးခဲ့တဲ့ဒေါ်လာရေးတက်ဖွဲ့ဝင်တွေဆိုတာအရင်တော့ကဝန်ထမ်းတွေဖြစ်တယ်။အခုအဲ့ဒီဝန်ထမ်းတွေကနေပြီးတော့စီဒီအန်လောက်လာပြီးတော့ဒီလက်လက်ကင်လမ်းစဉ်ကိုကြွေးချယ်ပြီးတော့မှတိုက်ခိုက်နေကြတာဖြစ်တယ်။အဲ့တော့အဲ့မြင်ကွင်းကိုမြင်ရတာကစစ်တပ်ကိုဘောမနေတဲ့သူတွေကစစ်တပ်ကပြန်ပြီးဒုက္ခလိုက်ပေးတဲ့အချိန်မှာခုနလိုမျိုးပေါ့နော်စီဒီအန်တွေကနန်းစီဒီအန်တွေပြန်ပြီးတော့ကဲထုတ်ရတယ်ဆိုတဲ့မြင်ကွင်းကိုသွားမြင်ရပေါ့နော်။အနာဒိန်စစ်ကောင်စီဟာလိုက်ကောမျိုးပေါ်ကလူနေရက်ွက်တွေကိုစစ်ကောင်စီဟာနှင်းညမပြတ်စစ်လေယူနေနဲ့ပုံကျဲတိုက်ခိုက်နေကြသလိုလက်နက်ကြီးတွေနဲ့လည်းအဆက်မပြတ်ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီရဲ့ရန်တမ်းပစ်ခတ်နေမှုကြောင့်မျိုးပေါ်ရက်ွက်တွေဖြစ်တဲ့ချင်းကားလျာရက်ွက်၊ဓမယုံရက်ွက်၊ဒုတ်ခုရက်ွက်၊နန်းကွယ်ရက်ွက်၊ချုတ်ကဲရက်ွက်၊နနတ်တော်ရက်ွက်နဲ့မိုင်းလုံးရက်ွက်အစရှိတဲ့မျိုးပေါ်ရက်ွက်ခုနှစ်ခုထိခိုက်ပျက်စီးသွားခဲ့တယ်လို့ဒေသခံ20ဦးထပ်မံတဲ့တေဆုံးမှုတွေလည်းရှိနေပါတယ်။မြို့ထဲမှာပိတ်မိနေကြတဲ့ဒေသခံပြည်သူတွေဟာမြို့ပြင်နဲ့ဘေးလွရာတွေကိုထွက်ပြေးတိမ်းရှောင်မှုကားတွေမှာအလံဖြူတက်ပြီးထွက်ခွာခဲ့ကြပေမဲ့စစ်ကောင်စီကတော့အဲဒီကားလမ်းကြောင်းကိုဝဟင်ကနေတိုက်လေရင်တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်တွေနဲ့အရက်သားပြည်သူတွေထိခိုက်ဒဏ်ရာရရှိရာတေဆုံးတာတွေလည်းရှိခဲ့ပါတယ်။တိုက်ပွဲထဲမှာကျွန်တော်တို့နဲ့ရင်ဆိုင်တိုက်ခိုက်နေရတဲ့ခုတည်းမဟုတ်တော့ဘဲနဲ့ဒီမြို့ပေါ်မှာရှိနေတဲ့တကယ်အရတားလူထုပေါ့နော်အရတားလူထုကပြစ်မှတ်ထားပြီးတော့အကုန်လုံးရောပြီးတော့သူတိုက်ခိုက်နေပုံမျိုးဖြစ်တယ်ဆိုတော့အရတားတည်ဆုံးမှုလည်းများတဲ့အပြင်ဒီရက်ပိုင်းကိုပို့ဆိုးလာတယ်ပေါ့နော်ဒ
Tinggal jaya sebab bersuara le. So, lain yang dah show ni ni sini ni bawa, ni sini luar jauh lumiau. Ani ni ni bawa ni awak no, ni asal ni ni dah show menawa awak no, lain dia ni lelai. Apa yang siapa lor dah lini awak le. So, di kalau di lain dia awak no, lain dia ni nak di dalam jamu lo, apa siapa ni awak le. Jono fakar lor di cara, jono fakar di jangan tak kamu semua, jono lain siul le no. O di kalau di dalam tema kiri le bawa le, so kiri le tu dalam ni bawa awak no. Di kalau lama di tiada. นั่นคือว่าเรื่องที่ได้บอกมาที่เรื่องสื่อสารกับลาจีนกี่อาทิตย์เนี่ยที่มาสู่มูบีเนี่ยรายการมิวเนี่ยจึงอ่ะทายชาติอะไรสิ่งสิ่งที่สังคมควรจะคุ้นเคยอยู่ท่านไหนบีสิ่งสิ่งที่พวกนี้ทั้งอ่ะและนั่นจีและนั่นเงี้ยบ้างที่อันนี้บ้างเนี่ยเขียนจีจันเรียบยิ่งได้เรียนได้สิ่งที่เป็นชาติไหนเงี้ยเลยลุเล่หน่วยมาลาสันยันนี่ก็ทบยันเจียทับไปเลยหน่วยมาลาสันตรงยันนี่เนี่ยสั่งเรียนนี่มาเรา ข้ามาอยากเช่ากับแต่คุณมูกำยังกูอุจิเลยสิ่งสิ่งที่ต้องสนับสนุนและนั่นจะอันยังขังเงินลูกได้บ้านในยาด้วยมาเลยสิ่งสิ่งที่จะพูดวันที่อาจจะจะเต็มสงเกตบีสิ่งต้องมันต้องจะเชื่อเนี่ยและนั่นจีและนั่นเงี้ยที่อาจจะเชื่อเต็มสิ่งยาชีเกเรลูเลยที่อาบาร์เอง